လဆမကဲဖြီလနိုညံဟဲကဲဆော့ကလွန်ဒင်းကံလေရုရှားတောင်းကလော့ဆော့မောင်ကောက်ဒိုင်ကိုရီးယားမှုချာတောင်းနုံနူကေတဲ့ငိရကရာနုကပူပနာရုရှားတောင်းလောက်အာဒိုင်ယူကရိုင်းတော်ဘွန်နာကလဆမကဲဖြီလနိုညံဟဲကဲဆော့ပတတ်လွန်ဒင်းကံလေလေမုံမကဲရုရှားကောကလော့ဆော့ပတတ်မောင်ကလွန်ဒင်းကောက်ဒိုင်ကိုရီးယားမှုချာနူနူကတန်းနဲ့ကလဆမကဲကောဟမခဘာလနုံရာလွန်လိန်ဘာဂျိုဘိုကီဒါဒေရာနူကကလဆမကဲဖြိလုံညံဟေကဲရန်လွန်ဒင်းနူကဒိုင်ရရှာတော့ဒိုင်ဖူမက်လိုင်းတော့ပကပပယံဟေရန်လွန်ဒင်းနူကဒိုင်ရရှာတော့ကောမာလောက်ဝဲရာဟော့နူကောရာပဒိုကောပူပနာရရှာကောယူကရိုင်းတော့ကောစွန်လောက်တော့အုံတော်ရာလေမုံမကဲဒိုင်ရရှာတော့ဖောက်ပကောနှိုးတော့ဆော့ကလွန်ဒင်းကောဒိုင်တလအဝေကိုရီးယားမှုကြရာအတိုင်းညီမပိုက်ပိုက်ပရင်းဒင်းဝန်တော့ဟမ်ကတိနေကောဒိုင်ရရှာတော့ကောနုံမမွိကလဝလနဲ့နုကဒိုင်ကိုရီးယားမှုကြတော့ကောပတနာကလွန်ဒင်းတော့တော်မနူကဲရာဒိုင်ကိုရီးယားမှုကြကတိကြပတနုအခုံနန်ဘာငီဘာဂျိုတေတော့ကိုင်ဖွိုက်ယူကတ်ကိုဗစ်ကလတ်နန်တော့ဟဲကလွန်ဘတ်ပရင်းကူဆန်ဆာရန်ကောဒိုင်ဆိုင်တော့ရာအခုပရန်ရုရှားကောယူကရိုင်းကတိတပရန်ရုရှားတော့ဆော့ဒွန်လင်းတော့အတ်မွိအရမ်ပယံဒိုင်ကိုရီးယားမှုကြတော့နုံရာပရဟတာဒီစင်ဘာနန်ဘာငီဘာဂျဘာကတိအလေးစောကိုရီးယားတော့ပလောင်နာလဘော်ရနဲကရုရှားတော့မဟလိုင်းနုံတော့ထောင်ပရိုင်းအမေရိကန်တော့ဟမခဘာလောကမ်နော်